ကချင်ပြည်နယ်ဖားကန့်ဒေသကကြောက်စိမ်းလုပ်ွက်တွေကိုလက်ရှိ NLD အစိုးရတက်လာပြီး2016ဧပြီလကစပြီးဒူးဖော်ခွင့်လိုင်စင်တွေထမှန်တတန်းတူမပြီးတော့ပဲရှင်းနာထားခဲ့တာပါ။ဒါပေမဲ့အဲ့ဒီတတန်းကုန်တဲ့ကြောက်စိမ်းဒူးဖော်ရေးလုပ်ွက်တွေမှာဆက်ရန်နေရာတွေနဲ့တရားမဝင်ကြောက်စိမ်းဒူးဖော်တာတွေရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီလိုဖြစ်စဉ်တွေအပေါ်သက်ဆိုင်ရာဝန်ကြီးဌာနကအဓိကကင်တွယ်ဖို့လိုအပ်တယ်လို့ဖားကန့်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ကဆိုပါတယ်။အဲ့တော့ခုနပြောလို့ဟိုငပိတရားအိတ်စားတဲ့ခွေးမောင်းဆိုကျွန်တော်အမြဲတမ်းပြောနေပါတယ်အဓိကတာဝန်ရှိတဲ့အကြောင်းမြန်နာအမြန်မာအကြောင်းမြန်နာကော်ပိုရေးရှင်းချောင်းစီဒီဖော်ရေးဌာနအဲသူတို့ကလုံလုံကြီးအကြောင်းပြပြီးမှပဲဘာမှမလုပ်ပဲရှိနေတယ်အဲ့ဒီဥပဒေတိုင်းကိုလိုက်ပါပြီးတော့မှဒီဆောင်ရွက်ပေးဖို့အဓိကတာဝန်ရှိတဲ့အဖွဲ့အစည်းအလုပ်လုပ်ဖို့လိုပါတယ်တကယ်ဒါလိုက်တာဝန်ရှိတဲ့ကြောင်းစင်းဌာနပေါ့နော်ဒီလုံခင်ကြောင်းစင်းဌာနမှာတာဝန်အဓိကရှိလို့မြင်တယ်အဲနောက်ဆက်နွယ်မှုရှိတဲ့ဥမာဒီဌာနတွေကလည်းပဲဒီအစိုးရရဲ့ကနေပြီးတော့ချထားတဲ့ policy ပေါ်မှာထိမ့်သိမ်းဆောင်ရှောက်လေးစားလိုက်တာလို့မြင်တယ်။အစိုးရတကတရားစာထပြုံးတိမှုနဲ့သဘာဝပတ်ဝန်းကျင်ပျက်စီးမှုကို short ချနိုင်မှုကြောက်စိမ်းလုပ်ွက်တွေကိုတက်တန်းတိုးမပြီးတော့ပဲရှနာထားခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ဒီကာလတွေမှာဒူးပေါ်မှုတွေကတော့ပိုတိုးလာတယ်လို့ဒေသခံတွေကယူဆကြပါတယ်။တက်တန်းကုန်တဲ့ဟာအများကြီးဖြစ်လာတယ်ဆိုပေမဲ့ကျွန်တော်တို့ဒေသခံတရားလို့နေကြတော့ဘယ်ဟာတက်တန်းကုန်တယ်ဘယ်ဟာမကုန်ဘူးဆိုကျွန်တော်တို့ကမသိနိုင်ဘူး။တန်းကုန်တဲ့ဟာလည်းများလာတယ်လည်းပြောတယ်ဒါပေမဲ့ပူပြီးတော့လည်းတူးတဲ့ဟာတွေကပူများလာတယ်ဒါအပြင်ဆက်ရန်နေရာတွေနဲ့အလွန်ကျွန်းတူးဖို့သုံးဆွဲနေတာကိုလည်းတွေ့မြင်နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ကျွန်တော်အကပါ